ကျွန်တော်ကျွန်တော်ပြောချင်တဲ့ topic အကြောင်းအရာလေးကတော့ကျွန်တော်တို့မြန်မာအမျိုးသမီးတွေတော်တော်များများမှာရှိတတ်တဲ့ hero syndrome ဆိုတာလေးတွေပါပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီ hero syndrome ဆိုတာကိုကျွန်တော်ကဟိုကဲ့ရဲ့အပြစ်တင်တဲ့ပုံစံနဲ့ပြောမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မြန်မာအမျိုးသမီးတွေမှာကတာဝန်ယူခြင်းနဲ့စိတ်ပြီးလို့ရှိရင်အနစ်နာခံတဲ့စိတ်ရှိပါတယ်ဒီဟာက hero syndrome နဲ့မှာပါပါတယ်ဥပမာဆိုလို့ရှိရင်ကျွန်တော်ပြောချင်တာဆိုလို့ရှိရင်အာသမီးစားပဲထားပါတော့ မိန်းကလေးတယောက်အနေနဲ့ယောက်ျားလေးတယောက်ကိုကြိုက်တယ်ဒီယောက်ျားလေးကဥမာဆေးဆွဲနေမဲ့ဒါမှမဟုတ်အယတမားဖြစ်ခြင်းဖြစ်မဲ့ဒါမှမဟုတ်ဂိမ်းဆွဲနေတဲ့လုံးဝသူ့ရဲ့ဘဝတိုးတက်မှုကိုလုံးဝမကြိုးစားတဲ့ယောက်ျားလေးတယောက်ဖြစ်နေမယ်ဒါပေမဲ့ဒီမိန်းကလေးကဒီယောက်ျားလေးနဲ့ကြိုက်ပြီးဆိုလို့ရှိရင်ဒီမိန်းကလေးမှာဘယ်လိုစိတ်ရှိလဲဆိုလို့ရှိရင်ဒီယောက်ျားလေးကိုငါက တို့တက်သွားအောင်အောင်မြင်သွားအောင်သူ့ရဲ့အကျင့်ဆိုးတွေကိုဖယ်သွားအောင်ဆိုတဲ့လူတစ်ဖက်သားကိုအရန်ကောင်းအောင်လုပ်ပေးခြင်းတဲ့စိတ်ရှိပါတယ်ဥပမာဒီလူတယောက်ရဲ့အကျင့်စာတဲ့ရောက်ကကိုကြောင့်ပျက်စီးသွားတာမဟုတ်ဘဲနဲ့အရင်ကပျက်စီးသွားပြီးသားရှိတဲ့လူတယောက်ရဲ့အကျင့်စာတွေတောင်ကိုကိုကနေရွက်ချားတဲ့ရနေပြီးတော့ hero syndrome ဆိုတာဘယ်လိုလဲဆိုလို့ရှိရင် သူများမကောင်းတော့ကွာဂျားတဲ့နေဝင်ပြီးတော့သူရဲကောင်းဝင်လုပ်တယ်သူရဲကောင်းဝင်လုပ်ပြီးတော့ကွာအရန်ကိုတိုးတက်အောင်အောင်မြင်အောင်အရန်ကိုကြိုးစားပေးခြင်းနဲ့အရန်ကိုစွန့်လုပ်ပေးခြင်းနဲ့ဒါပေမဲ့ဒီလိုစွန့်လွတ်တယ်ဒီလိုလုပ်ပေးတယ်ဆိုတာကမှန်ကန်တဲ့စွန့်လွတ်နေမှန်ကန်တဲ့ပေးဆက်နေဖြစ်ဖို့ကအရန်ကိုအရေးကြီးပါတယ်ကိုယ့်ရဲ့ဘေးနားအနေဖိမှမှုကိုနားမထောင်တဲ့လူကိုယ့်
ူမျိုးဆိုလို့ရှိရင်ကိုယ့်အနေနဲ့ကလည်းဒီလူပေါ်မှာကိုယ့်ရဲ့အချင်းရောကိုယ့်ရဲ့ energy ပေါ့နော်ကိုယ့်ရဲ့ဒီဟိုအားလုံးကိုပုံအောင်ပြီးတော့ပေးဆက်စရာအကြောင်းမရှိဘူးလို့ကျွန်တော်တို့ထင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးလူတရားအတွက်ကိုယ်ကအရန်ကိုပေးဆက်နေရတဲ့အခါမှာအခုနအရှိရပြောသွားတဲ့အတိုင်းပဲကိုယ်မှလုပ်စရာရှိတဲ့ဟာတွေအတွက်ဘာပဲပြောပြောအနည်းဆုံးတော့အချိန်က50ရာခိုင်နှုန်းပေးလိုက်ရပါပြီ။အဲ့ဒီအချိန်မှာဒီလူကလည်းဘာမှမဖြစ်လာဘူး။ပြီးတဲ့အခါမှာကိုယ်လည်းဘာမှမဖြစ်လာတဲ့အတွက်ကြောင့်မလို့ဒီလိုမှားရတဲ့ hero syndrome ရှိတဲ့အတွက်ကြောင့်မလို့နောက်လူတစ်ယောက်လည်းမကောင်းလာတဲ့အပြင်ကိုယ်ပါထပ်ပြီးဆုပ်ယုပ်တဲ့အတွက်ကြောင့်လူနှစ်ယောက်နစ်နာပါတယ်။အဲ့တော့မှန်ကန်တဲ့ hero syndrome ကိုထားပါ။မှန်ကန်တဲ့ hero syndrome ဆိုတာကိုအရင်ဆုံးကြည့်အောင်ဖြေပါ။ကိုအရင်ဆုံးကြည့်အောင်ဖြေပြီးတော့ကိုယ့်ဘက်ကနေပြီးတော့အသေးသေးချာချာကြည့်ဝပြီးဆိုတော့မှပတ်ဝန်းကျင်ကိုကိုယ်ကကူညီနိုင်တဲ့အဆင့်ကိုလုပ်ပါ။ပတ်ဝန်းကျင်ကိုကူညီတဲ့အခါမှာလည်းနားထောင်ပြီးတော့လက်ခံတဲ့လူရှိမယ်။တချို့တွေကကြတော့နားထောင်နေလက်ခံနေပြုပြင်နေဆိုတဲ့အဆင့်မှရှိပဲတချို့တွေကကြတော့ကိုပြောတဲ့ဟာကိုလုံးဝနားမထောင်ဘူးလုံးဝလက်မခံဘူးလိုက်ပြီးတော့လည်းမပြုပြင်တဲ့လူတွေလည်းရှိမယ်။မအမျိုးသမီးတွေရဲ့ဒီတာဝန်ယူတတ်တဲ့စိတ်ပြီးတော့ဟိုအရန်ကိုအကျဉ်းနာဂယုနာပွားများတဲ့စိတ်ကလေးတွေကမှန်ကန်တဲ့နေရာမှာမှန်ကန်တဲ့ energy ကိုထုတ်သုံးပြီးတော့ကိုကိုယ်တိုင်လည်းအောင်မြင်အောင်ပတ်ဝန်းကျင်လည်းအောင်မြင်အောင်လုပ်ပေးနိုင်တဲ့အမျိုးသမီးတွေဖြစ်ပါစေလို့ကျွန်တော်ဒီကနေပြီးတော့ဆုတောင်းပေးလိုက်ပါတယ်။ကနဝီပရိသတ်ကြီးအခုဒီရဲ့ဗီဒီယိုကိုနားထောင်ပြီးတဲ့နောက်မှာစိတ်တက်အရန်ကိုပြင်ထန်သွားရမလားစိတ်တက်ပြင်ထန်ရုံနဲ့မလုံတော့ဘူးနော်ဒီရဲ့ဟာကိုလက်တွေ့ဘဝမှာအကောင့်တက်ဖို့တက်ဖို့လည်းလိုအပ်ပါတယ်အခုလိုစိတ်တက်ပြင်ထန်နေနိုင်မဲ့အာစာသားလေးတွေကိုနောက်ထပ်ဖတ်ရှုချင်တယ်ဆိုရင်ကနဝီမဂ္ဂဇင်းအနေနဲ့စာအုပ်အတွဲ1ကနဲ့14ထိထုတ်ပေးပြီးပါပြီတအုပ်ချင်းစီမှာရွေချက်တစ်ခုချင်းစီပါတာကြောင့်မို့စာပေပရိသတ်ကြီးတို့ရဲ့ဘဝကဏ္ဍအတိအသီးမှာမြင့်တင်ပေးဖို့အတွက်အများကြီးအထောက်အကူဖြစ်စေမယ်လို့ယုံကြည်ပါတယ်ကဲ၍မာယူခြင်းနဲ့ဆိုရင်ကနဝင်တယ်လီရဲ့ဒါမှမဟုတ်ကနဝင်မဂ္ဂဇင်းရဲ့ message box ကနေတက်စင် message ပို့ပြီးတော့မှမာယူနိုင်ပါတယ်အင်တာရရောက်ပို့ပေးဖို့ကျမတို့တွေအနေနဲ့အသင့်ရှိပါတယ်